ရဲ့မကင်းတဲ့အပြူအမူတွေကဘာတွေလဲ?မိုင်းနဲ့အသုံးပြုပြီးမပေါက်ကွဲသေးတဲ့စစ်ကြံလက်နက်ပစ္စည်းတွေဒါမှမဟုတ်ပုံမှန်မဟုတ်တဲ့အရာဝတ္ထုပစ္စည်းတွေကိုဂိုင်းတွဲတာ၊နေရာရွှေ့တာ၊တုပ်နဲ့ထိုးတာ၊ရေနဲ့လောင်းတာ၊မီးရှို့တာ၊ခြေထောက်နဲ့ကန်တာမျိုးနဲ့အနီနာရက်ကပ်ပြီးတော့ကြည့်ရှုဖို့ကြိုးစားတာတွေကိုလုံးဝမလုပ်သင့်ပါဘူး။ပုံမှန်မဟုတ်တဲ့အရာဝတ္ထုတွေကလည်းထောင်ချောင်းမိုင်းတွေဖြစ်နေနိုင်ပါတယ်။ဒါအပြင်မိုင်းနဲ့မပေါက်ကွဲသေးတဲ့စစ်ကြံလက်နက်ပစ္စည်းတွေရှိနေနိုင်တဲ့လေယာမြေမှာထွန်ရက်စိုက်ပျိုးတာမီးရှို့တာတွေကလည်းအန်ဒီယန်မကင်းတဲ့အပြုအမူတွေဖြစ်ပါတယ်။နောက်ထပ်တစ်ခုကတော့မြေကြီးတွေကိုတုတ်ချောင်းရှည်နဲ့ထိုးစိုက်ပြီးမိုင်းရှိမရှိစမ်းသပ်တာမျိုးကိုလုံးဝမလုပ်သင့်ပါဘူး။အဲ့ဒီလိုလုပ်တဲ့အခါမှာမြေမြုပ်မိုင်းကိုမတော်တဆထိမိပြီးတော့ပေါက်ကွဲနိုင်ပါတယ်။မိမိကိုယ်တိုင်လည်းအန်ဒီယန်ကဲမှမိမိမိသားစုဝင်တွေကိုလည်းဆက်လက်စောင့်ရှောက်နိုင်မှာဖြစ်လို့အန်ဒီယရှိတဲ့အပြုအမူတွေကိုမလုံမိဖို့အရေးကြီးပါတယ်။